ခေတ်က AI ခေတ်ဆိုတော့ဒီနေ့ Rai က Telegram မှာ comment ပေးပြီးတော့မှ AI ပုံလေးစဲခွဲလို့ရမယ့်နည်းလမ်းလေးကိုပြပြပေးချင်ပါတယ်ဆိုတော့ကြည့်လိုက်ရအောင်အဆုံးအနေနဲ့ Rai တို့က Telegram app ထဲကိုဝင်ပြီးတော့မှ search bar မှာnow AI book ဆိုပြီးတော့မှတစ်ချက်ရိုက်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်အရင်ဆုံးပေါ်လာရပေါ့နော်ဒီ profile လေးတွေကိုတစ်ချက်ဝင်ပြီးရနဲ့ start ဆိုတဲ့ comment လေးနဲ့တစ်ချက်စလိုက်ပါမယ်ပြီးရင် Rai တို့ပေါ့နော်ဆွဲစီခြင်းတဲ့ပုံကိုစာလေးရိုက်ပြီးတော့မှ digital လေးခံပြီးပို့ပေးလိုက်ပါမယ်အဲ့တော့ဒါလေးကိုခံပြီးသွားရင် digital ဆိုတဲ့စာသားလေးကိုရိုက်လိုက်မယ်ပြီးပြီဆိုလို့ရှိရင်တော့ကိုဆွဲစီခြင်းတဲ့စာသားလေးကိုတစ်ချက်ရိုက်လိုက်ပါမယ်အဲ့တော့ Rai က draw a girl with a necklace at the back ဆိုတဲ့စာသားလေးနဲ့အပုံလေးကိုတစ်ချက်ဆွဲခိုင်းလိုက်မယ်ပေါ့နော်အဲ့တော့ဒီနေရာမှာတော့ခဏလေးတော့စောင့်ပေးပါနော်ဒါကတော့ Rai တို့ပထမအဆုံးတောင်းလိုက်တဲ့ပုံပေါ့ပုံဆို Rai ကဒီဒုတိယပုံလေးကိုသဘောကျလို့ဒုတိယပုံနဲ့ပုံစံတူလေးတွေကိုလိုချင်တော့ထူလေးကိုတစ်ချက်ရွေးလိုက်မယ်ဒါပထမအဆုံးတောင်းထားတဲ့ပုံနော်ပုံရဲ့ဒုတိယပုံကိုရွေးလိုက်တာအဲ့တော့ဒီမှာဆိုကြလာပြီကွာရွေးလိုက်ဆိုရင်ဒီတည်းကနေကိုကြိုက်တဲ့ပုံလေးရွေးပြီးတော့မှယူလို့ရတယ်ယူလို့ရတဲ့အနေထားမှာဒီ1ပြောထားတာကြတော့ပထမအဆုံးခုနကကြလာတဲ့ပုံရဲ့နံပါတ်2ကိုပြန်တောင်းတာဒါကကြတော့အခုပေါ့နော်နောက်ဆုံးပို့ထားတဲ့ဒီ1မှာရှိတဲ့2ကိုတောင်းတာ3နဲ့4နဲ့ကတော့ဘာကိုပြောချင်တာလဲဆိုတော့ဒီပေါ့နော်ပထမအဆုံးတောင်းထားတဲ့ပုံရဲ့3နဲ့4နဲ့ကိုပြန်ပြီးတော့ပို့ခိုင်းတာပြီးတော့ဒီဟာကြောင့်ပါလဲဆိုတော့နောက်တဲ့ဒီပုံရဲ့3နဲ့4ကိုပြောတာဒီဟာကြောင့်เนาะဒါကြောင့်ကြားလို့ရှိရင်မှားတာတွေပဲဖြစ်မှာဆိုလို့ပေါ့เนาะအဲ့တော့ရပြီဆိုတော့ Rai ကဒီပုံရဲ့2ကိုယူလိုက်မယ်အဲ့တော့1ရဲ့2ကိုယူပေးရမှာပါဒီမှာဆိုရင်ကြာလာပြီဆိုရင်တော့ Rai တို့ကပုံကြည့်လိုချင်တာဆိုတော့ဒီမှာဆိုရင် upscape plus faceကိုတစ်ချက်ရွေးလိုက်မယ်ကဲဒါဆိုရင်တော့ဒီပုံလေးကိုရပါတယ်အဲ့တော့ Rai တို့ကလုံးဝကိုပုံကိုကြည့်လိုချင်နေဆိုရင်တော့ download high res မှာဒီ website ကနေတွားပြီးတော့ download ဆွဲလို့လည်းရတယ်လို့အဲ့လိုမျိုးမလို့ခြင်းကိုရတယ်ဆိုလို့ရှိရင်လေ Rai တို့ကဒီပုံလေးကိုပဲထောက်ပြီးတော့မှဒီကအဆက်လေး30တဲ့ကိုနှိပ်ပြီးတော့မှ save image ကိုယူပြီးတော့မှ gallery ထဲမှာ save ထားလို့ရပါပြီเนาะဒီနည်းလမ်းလေးနဲ့ကိုဆွဲခြင်းတဲ့ပုံတွေကို Telegram ရဲ့ Now AI box မှာအသေးစိတ်ပြပြပြီးတော့မှအပြည့်အစုံပုံစံခိုင်းလို့ရပြီပေါ့နော်ဒီလိုမျိုး Tips&Tricks ဗီဒီယိုလေးကိုကြည့်မှကြည့်ချင်တယ်ဆိုရင်တော့ Rai တို့ရဲ့ 1 minute Tips&Tricks channel လေးကို subscribe လုပ်တာမမေ့နဲ့အောင်နော်နောက်လာမယ် iOS ဗီဒီယိုတွေမှာ iPhone user တွေအတွက်တကယ်အသုံးဝင်မဲ့ feature တွေနဲ့တူပြန်လာခဲ့ပါမယ်